ကဲမသည်ဒီကျွန်တော်ကဘာတလောကြီးသွားအစီအစဉ်မှာဒီတစ်ခေါက်စပိန်ုံသွားမယ်ဆိုဗျဟုတ်ပါတယ်စပိန်မှာရုပ်သေးပွဲသွားကြည့်မယ်လေအတိအကျပြောရရင်တော့စပိန်နောက်မြောက်ပိုင်းကရုပ်သေးပွဲတော်စီကိုခေါ်သွားမှာပါအဲ့ဒီပွဲကနိုင်ငံဆောင်ကရုပ်သေးပညာရှင်တွေရုပ်သေးဝါသနာပါသူတွေနှစ်တိုင်းဆွေးကျင်းပကြတဲ့ရုပ်သေးပွဲတော်ဖြစ်ပါတယ်ရုပ်သေးပွဲတွေကိုတိတ်နှစ်ချိုက်ကြတဲ့ဒေသခံတွေကြောင့်လည်းအဲ့ဒီပွဲပေါ်ပေါက်ခဲ့ရတာပါမတ်ဆုမြတ်မွန်ကကဘာတလွားခရီးသွားအစီအစဉ်ကနေခေါ်သွားပါလိမ့်မယ်စပိန်နိုင်ငံအနောက်မြောက်ဘက်ဂလီစီယာနယ်ထဲကရေဒိုဒီလာမြို့မှာရုပ်သေးပွဲတော်ကိုနှစ်ဆင်ကျင်းပလေးရှိပါတယ်။ရုပ်သေးပွဲတော်အချိန်ဆိုရင်ကမ္ဘာတဝန်းကရုပ်သေးပညာရှင်တွေ၊ရုပ်သေးပရိသတ်တွေရေဒိုဒီလာမြို့စီကိုအရောက်လာကြပါတယ်။ဒီနေ့ကလူတွေရဲ့ရုပ်သေးပွဲတွေအပေါ်အင်မတန်မှနှစ်ချိုက်အားပေးမှုကနေအခုလိုနိုင်ငံတကာပွဲတော်အထိဖြစ်လာခဲ့တာပါ။အခု2018ခုနှစ်ပွဲတော်က19ချိန်မြောက်ဖြစ်ပါတယ်။ပြီးခဲ့တဲ့အနှစ်20လောက်အတွင်းဥရောပနဲ့လက်တင်အမေရိကနိုင်ငံတွေကရုပ်သေးပြပွဲအဖွဲ900လောက်ဒီနှစ်ပတ်လည်ပွဲတော်မှာပါဝင်ခဲ့ကြပါတယ်။ဒီနှစ်မှာဆိုရင်နိုင်ငံစုံကရုပ်သေးအဖွဲ30လောက်လာရောက်ဆင်နွှဲကပြကြပါတယ်။ Pues la verdad que serían muchos motivos, ¿no? Pero la gran implicación de todo el pueblo de Rutila မြို့ရဲ့စိတ်ခံစားမှုကနေစီးပွားရေးထိကိုပတ်သက်ဆက်နွှဲနေလို့ဒီပွဲတော်ကပို့ပြီးတော့ထူးခြားတယ်လို့ပြောချင်ပါတယ်။ပြီးခဲ့တဲ့19နှစ်အတွင်းအိန္ဒိယ၊ဒင်မတ်၊ဟော်လန်၊ဗြိတိန်American, Portuguese အစရှိတဲ့နိုင်ငံတွေကရုပ်သေးကုမ္ပဏီပေါင်း900ကျော်ဒီမှာလာရောက်ဆင်နွှဲခဲ့ကြပါတယ်။အရင်ကရုပ်သေးပွဲလာကြည့်ခဲ့ကြတဲ့ကောင်လေးကောင်မလေးတွေကအခုဆိုရင်ကလေးမိဘကြီးတောင်ဖြစ်နေကြပါပြီ။သူတို့ရဲ့သားတွေသမီးတွေကိုရုပ်သေးပွဲကိုတလှည့်ပြန်ခေါ်လာကြပါတယ်။ Radio Dealer မျိုးကရုပ်သေးလုပ်ငန်းတစ်ခုဖြစ်တဲ့ Tanzarina ရုပ်သေးကုမ္ပဏီဆိုရင်တည်ထောင်ထားတာ35နှစ်ထက်မနည်းရှိသွားပါပြီ။ကဘာတဝမ်းသူတို့လှည့်လည်ပြသတဲ့ရုပ်သေးပွဲတွေမှာသုံးတဲ့ရုပ်သေးရုပ်တွေထောက်ကူပစ္စည်းတွေအားလုံးကိုပြာခန်းအဖြစ်နဲ့လည်းပြသထားပါတယ်။Son muñecos todos ellos muñecos que han trabajado nuestros espectáculos que hemos construido ဒီရုပ်သေးရုပ်တွေအားလုံးကကျွန်တော်တို့ပွဲတွေမှာကပြတရုပ်ဆောင်ကြတဲ့ရုပ်သေးရုပ်တွေပါကျွန်တော်တို့ရဲ့လူယုံမှာပဲဒီအရုပ်တွေကိုလုပ်ပါတယ်ပြီးခဲ့တဲ့35နှစ်တွင်တကဘာလုံးပတ်ပြီးနိုင်ငံတော်တော်များများမှာလှည့်လည်ဖျော်ဖြေထားပါတယ်တခါတလေမှာတော်တော်လေးစစ်စင်ရဲရဲနေထိုင်ပြီးတော့ဖျော်ဖြေကြရတာပါဒါပေမဲ့လည်းကျွန်တော်တို့ရုပ်သေးပွဲတွေကနေတန်ဖိုးရှိတဲ့အသိပညာတွေကိုပေးနိုင်မှုအမြဲကြိုးစားပါတယ်ဒါမှသာပွဲလာကြည့်ကြတဲ့ကလေးတွေကသူတို့ပတ်ဝန်းကျင်မှာဘယ်ဟာကအဆိုးဘယ်ဟာကအကောင်းဆိုတာကိုအသိပညာရပြီးခွဲခြားနိုင်ကြမှာပါကျွန်တော်တို့တွေရုပ်သေးပညာမှာစိတ်ရောကိုယ်ပါနှိမ့်ပြီးလုပ်နေကြတယ်ဆိုတာကလည်းအဲ့ဒါကြောင့်ပါရုပ်သေးပွဲလာကြည့်တဲ့ကလေးတွေကိုစဉ်စားတွေးတောဆုံးဖြတ်တတ်စေချင်လို့ပါဒီရုပ်သေးပွဲတော်မှာလာရောက်ပါဝင်ကြတဲ့ရုပ်သေးပညာရှင်တွေကသူတို့ရဲ့ကိုယ်ပိုင်ဖျော်ဖြေနည်းတွေသုံးပြီးတော့ပရိသတ်တွေကိုဖျော်ဖြေကပြကြပါတယ်တချို့ကအရာဝတ္ထုတွေအပြင်အလင်းအမှောင်ကိုအသုံးပြုပြီးသရုပ်ပြကြပါတယ်။ဒီလိုပွဲတော်မျိုးကဖန်တီးညံစွမ်းရှိတဲ့ရုပ်သေးကုမ္ပဏီလေးတွေရဲ့အရေးအချင်းကိုစင်တင်ပေးရာရောက်တယ်လို့ရုပ်သေးပညာရှင်တွေကပြောကြပါတယ်။ Thing that is important about puppet theater is that often the companies are either young ရုပ်သေးပွဲတွေမှာတက်တန်းနှုတ်သေးတဲ့ရုပ်သေးအဖွဲ့လေးတွေလည်းပါဝင်ကပြနိုင်မှုအရေးကြီးပါတယ်။တချို့အဖွဲ့တွေကသေးပေမဲ့လည်းသိကောင်းတဲ့စိတ်ကူးတွေနဲ့ပုံဖော်ကပြနိုင်ကြပါတယ်။သူတို့စီကဘသူနဲ့မှမတူတဲ့အကြံဉာဏ်တွေကိုမြင်ရတယ်။တခါတလေကြောက်လို့ရှိရင်ရုပ်သေးကုမ္ပဏီကြီးတွေ၊ရုပ်ရှင်ကုမ္ပဏီကြီးတွေကသူတို့ရဲ့နည်းတွေကိုယူပြီးတော့တုံးချတာမျိုးလဲကြုံရပါတယ်။အခုရုပ်သေးပွဲတော်မျိုးကိုလာရင်ထူးခြားတဲ့စိတ်ကူးနဲ့ကပြဖြောပြမှုမျိုးတွေကိုမြင်ရတယ်။အဲဒါကြောင့်ဒီလိုပွဲတော်မျိုးကိုလူတွေလာကြည့်တဲ့နယ်လို့ကျွန်တော်ကတော့ပြောချင်ပါတယ်။လက်ထိုးရုပ်၊ကျိုးဆွဲရုပ်စတဲ့မြင်တွေ့နေကြရုပ်သေးပွဲတွေသာမကငိမ့်နေတဲ့အရာဝတ္ထုတွေကိုအသက်ဝင်လာအောင်လို့အကပြပုံဖော်တဲ့နည်းတွေကိုလည်းရုပ်သေးပွဲတော်ဖျော်ဖြေပွဲတွေမှာတွေ့ရပါတယ်။ Quand j'ai commencé à faire la marionnette de théâtre d'objets. လူတွေရဲ့နေ့စဉ်ဘဝမှာအရာဝတ္ထုတွေနဲ့အမြဲတမ်းထိတွေ့လုပ်ကိုင်နေကြတာပါ။ကျွန်တော်အတွက်ကတော့ရုပ်သေးပညာကအရာဝတ္ထုတွေကိုတက်ဝင်အောင်ဖန်တီးတဲ့အမှုပညာပါ။ဘာကြောင့်လဲဆိုတော့သူတို့ကိုတက်ဝင်လှူရှောင်းအောင်လုပ်လို့ရတယ်။ဇက်ကောင်တွေကောက်ွက်တွေကနေသူတို့ကိုယ်ပိုင်ဟန်တွေပေါ်အောင်လုပ်နိုင်ပါတယ်။လူသားတွေနှီးပါတူအောင်သေုပ်ဖော်နိုင်ပါတယ်။ရုပ်သေးပွဲတွေဟာကလေးတွေသာမကလူကြီးတွေပါနှစ်ချိုက်သဘောကျကြတဲ့ဖျော်ဖြေပွဲတွေဖြစ်ကြပါတယ်။ရုပ်သေးပညာကိုမြန်နိုးကြတဲ့ဒေသခံတွေကြောင့်ပဲစပိန်နိုင်ငံရေဒိုဒီလာမြို့မှာနိုင်ငံတကာရုပ်သေးပွဲတော်ဖြစ်ပေါ်လာခဲ့တာပါ။ဒီပွဲတော်အတွင်းမှာဖျော်ဖြေပြသတဲ့ရုပ်သေးပွဲတွေကအခမဲ့မဟုတ်ရင်တောင်မှပွဲကြီးကနည်းနည်းပဲပေးကြရတာဖြစ်ပါတယ်ရှင်။